โอเคนะครับคุวีดีโอသင်간လာပါကျွန်တော်တို့ဟာ 3D rotate အကြောင်းကိုလေ့လာကြမှာပေါ့เนาะ criteria ရဲ့ side ဆင်တွေကို select လုပ်လိုက်မယ်ဟုတ်ပြီဒီ side ဆင်လေးကိုကျွန်တော်တို့ဟာဒီဘက်ကိုကတ်မယ်ကတ်ပြီးရင်ဒီဘက်ကိုလှည့်မယ်ပေါ့เนาะအဲဒီပုံစံလေးကိုကျွန်တော်တို့ဟိုအလုတ်ကြည့်အောင်เนาะ shift ကိုပြီးเนาะ keyboard ဘဝကနေ shift ကိုဖြီးပြီးတော့အဲဒီမှာလှည့်ထားလိုက်ဟုတ်ပြီเนาะโอเค အဲ့တော့ဒီမှာဒီ gismo လေးကဒီရောက်နေတာဒီရောက်နေတဲ့ gismo လေးကို revive ကိုလန့်ကတ်လိုက်မယ်ဗောနော်။ Okay ရောက်လာပြီ။ရောက်လာပြီဆိုရင်တို့ area ကို rotate gismo မလုပ်သေးနဲ့အောင်နော်။ move gismo လေးလုပ်လိုက်အောင်။ move gismo ။ဩအဲ့ဒီမှာဒီဟာလေးကိုဘက်အဲပြီးပြီးတော့ဒီဘက်ကိုသွားဆွဲပြီးတော့ဒီမှာ end point မှာကတ်ပေးလိုက်မယ်နော်။ဩ end point မှာရောက်ပြီ။ Okay ဒီအရလေးကိုတော့ဒီဘက်ကိုလှည့်မှာနော်လှည့်မယ်ဆိုတဲ့အချိန်ကြာရင်တို့ကဒါ move နဲ့မရတော့ဘာနဲ့လုပ်ရမလို့နော် gizmo ပြောင်းရတော့မယ် gizmo မှာဒီမှာ selection ရအောင်မှာ rotate gizmo သာရှိတယ် rotate gizmo နေလိုက်မယ် move gizmo တော့အဲ gizmo ကဒီပုံစံဖြစ်နေတာเนาะ rotate gizmo နေလိုက်မယ်ဩ gizmo လေးက y လေးဖြစ်သွားပြီဟုတ်ပြီနော်ဒီထဲမှာကျွန်တော်တို့ကအဲဒီမှာ z တံပိုးလေးကိုယူလိုက်ပြီးတော့အဲဒီမှာ end point လေးမှာ mid point လေးမှာ ဒီအပိုင်းတွေမှာကတ်ပေးလိုက်။โอเคเนาะ။ကဲဒါဆိုရင်တို့ကအဗီဒီယိုလေးညာစာဝဗီဒီယိုလေးမှာနေရံမှာသူအပိုင်းကတ်သွားပြီဗောနော်။ကဲအဲ့လိုမျိုးပဲ။အဲဒီဘက်မှာတံခါးလေးကိုလည်းကျွန်တော်တို့ပိတ်မယ်ဗောနော်။အခုတံခါးလေးကဖွင့်ထားတယ်။အဲတံခါးလေးကိုကျွန်တော်ဆလတ်လိုက်မယ်။ဟာဟုတ်ပြီเนาะ။ကဲဒါဆိုဒီမှာအဲသူက rotate gizmo ရွေးပြီးသားဆိုတော့ rotate gizmo ပေါ်လာတယ်ဗောနော်။အဲ့ဒီ gizmo လေးကိုရွှေ့နေရွှေ့။ဟာဒီမှာအဲသူရဲ အပွိ T ုင်းမှာကတ်ပေးလိုက်။ဟုတ်ပြီနော်။ကတ်ပြီးပြီးတော့တัวလည်း down လိုက်ဆိုတော့ကျွန်တော်တို့ကအပြာမြင်ကြောင်းပေါ့နော်။ဇက်တံဘိုးလေးကိုယူလိုက်ပြီးတော့ဒီမှာဩဟုတ်ပြီနော်။ဒီကဘောင်လေးကိုဒီမှာပိတ်လို့ပြုလို့ရရတယ်။ဟုတ်ပြီနော်။ဒါဆိုရင်ကျွန်တော်တို့ဒီမှာဒီကဘောင်လေးပိတ်သွားပြီ။ Okay နော်။ officially question လုပ e nah e, so e ်လို့မယ်ဆိုရင်သူเนี่ยပတ်သက်တဲ့ gizmo ကပေါ်ပေါ်လာရယ်เนาะမပေါ်လာဘူးကိုကဒီ gizmo နဲ့ပတ်သက်ပြီးတော့လှုပ်ရှားတဲ့အကြောင်းမရှိဘူးဆိုရင်ဥပမာတော့ grid တွေကိုအတိုးချော်လုပ်ကြည့်နေဆိုတာ gizmo ကတော်တော်လှုပ်ရှုံနေမြင်ရတယ်မြင်ကွဲပါအဲကြရင်တော့ဒီမှာ gizmo မှာ gizmo မမြင်မြင်ဘူးဆိုရင် no gizmo လောက်ပြီးလို့ရတယ်เนาะ no gizmo လောက်ပြီးလို့ရတယ် okay muk gizmo က gizmo တနေရာတနေရာကိုဒီ object ကိုရွှေ့တာ rotate gizmo object ကို x axis တိုင်း z axis တိုင်း y axis တိုင်းလှည့်တာဒါ scale ကချုံ့ချဲ့လောက်တာဗောနော် no gizmo ကတော့ gizmo ပဲဗျခိုင်းတာပါ okay